ဒီ
ဒီကောင်းစီတဲ့ဒီဘာပေးဖြစ်ပြီမဲ့ဒီကျွန်မဒီမောင်များစွာကုသိုလ်ကိုပါဝင်ခဲ့ကောင်ကျွန်မအထဲမှာမရရှိမှာအများကြီးတင်ကြားပေးတယ်ကျွန်မလုံးစီမရေးဘူးမဲ့တင်နန်းပေးဖို့ရချက်လက်တွေထုတ်ထားတာမရှိဘူးကျွန်မအထဲမှာတင်နန်းစာလည်းရှိနေတယ်ဆိုတော့အောက်ွယ်ကျွန်မအားစားမိတယ်ပေါ့နော်ဒါနဲ့သူတို့နဲ့
ဒီလိုရှိရင်ကျမတို့တခါလေအင်တာနက်ကတိုက်တူလို့လုပ်လို့ရပါတယ်เนาะအဲ့ဒါကြောင့်ဘုရားကြောင့်မှာတက်ပဲနဲ့ကိုယ့်အိမ်မှာငါကအသေးတော်ပဲကွာငါနဲ့ဘုရားရှိတာပဲဆိုပြီးတော့ခင်ဗျားတို့ဒီလက်အများကြီးရှိတယ်ဆိုဒီရောက်တော့မှတွေ့တယ်အဲ့
ဖြစ်တယ်ဗောနော်အဲ့လိုမျိုးရှိတဲ့ဒါကြောင့်အသိန်းတော်ဆိုတာတဲ့အတွက်ကလာအောင်စီးရတော့တခါတော့ဖြစ်ကောင်းဖြစ်မယ်။
Free evangelist, free evangelist,
genética. Tu abuela que te tuvo en la misma mano, ¿me entiendes? ¿Machíble? Tu abuela me dijo la, pero tú no me machís a cabo en esto. Tu abuela tu hijo me dice a más bola, ¿no? ¿Qué hago acá? Se me ha olvidado. No me da. Tu sé que va a pasar. Oh, ma. A ti no te cumple ni nada. Tu abuela lo sabe, ¿qué mía? Ma, ella lo sabe ya. A ti ni me vas a tocar nada. Dan ini cuma tu yang dia jangkau. Siapa yang besar free evangelis dulu atau Indonesia suku yang rumah. Atin orang tak kuna, cina yang sujud itu tu yang malu tanya. Cina yang free hal ni, dulu atau mahukur free sulam ni malu. Dulu atau nak buat kame free, nak buat laga, aku lo laga Indonesia tu macam ni tu, cina siapa yang buat tu? Free evangelis suku. Christmas 满大年嘛，是吧？过节一样。但是呢，这个呢，这个呢是什么？
ไม่ใช่ดีแค่มาเนี่ย
့ချင်တာအား yes လို့ပဲလုပ်တော့ဆိုတဲ့တစ်ချက်ပါတယ်ကွာအဲ့လိုမျိုးသူကပြောင်းပြန်ပဲရေးရတဲ့ကောင်သူတို့တွေမှုတော်ဆောင်တွေကိုဆရာတွေပြောတာစကားကြားတယ်အချက်တွေပေါ့အများကြီးရှိတယ်ပေါ့နော်အားလေးလည်းတော့ကျွန်တော်ပြည့်တဲ့ချက်တွေကျွန်တော်မှတ်မိကျွန်မကလေးကျွန်မကလေးကိုရေးလို့ရအောင်တင်းတော့ကျွန်တော်တားတော့ရောက်ရှိတော့များတော့ပြောင်းရှိတယ်လို့ပြောရတယ်သူတို့ကတော်တော်များမှာနော်တော်တော်ဆိုးမှာနော်ပေါ့တော်တော်ဆိုးမှာနော်ဆိုးမှာနော်တော်တော်ဆိုးမှာပြောအခုခီးသွားတော့ပြောဒါပေမဲ့ဘုရားရဲ့ကျေးဇူးတော်ကြောင့်ကျမကလေးရဲ့ယေဘုယျအရန်လေးပါကျမကလေးမှာလည်းခံစားရတဲ့ကျမရဲ့ဒီပေါ်ဆောင်တဲ့ဆရာကြီးပေါ့ဒီဆရာမင်းဟောကျမတို့တည်းဘုရားကျောင်းမှာကလေးတွေအားရှိတယ်ဟုတ်ကဲ့သူကတည်းရဲ့ကျောင်းကိုဆရာမကလေးကိုလို့ဆရာမကိုညံ့တာကိုချင်ပြောတာဟုတ်ဘူးဆရာမကလေးတို့မှတော့ဒီလေးပါသူပြောလိုက်အဲ့လိုဖြစ်ဖို့ဆိုတာကျွန်တော်တို့လုပ်တယ်။ဒါပေမဲ့ကျွန်မဘာသဘောပေါက်လဲ။ဆရာတော်ကိစ္စကိုကျွန်မကြားရတယ်။ကျွန်မရဲ့အခြေအနေတိုင်းကျွန်မကလေးတွေကိုထိန်းချောင်းပြီးတော့ကျွန်မကလေးတွေနဲ့ရှင်ပင်မောတွေရောက်တဲ့အခြေအနေရှိတယ်။သူတို့လိုချင်တာအများကြီးကကစားရတယ်၊ရုပ်တွေစားစရာတော့မသိတာတည်း။ကျွန်မကဘယ်လိုမှအားလုံး yes လို့လုပ်တော့အမေဖြစ်စရာကိုယ်ကိုလိမ့်ပါစေ။ဒီနေ့ကျွန်မကလေးတွေနဲ့ကျွန်မရှင်ပင်မောတွေကကျမတို့စီမံရေးရှုပ်ရှင်မှုတွေရှိပြီးတွန်းလဲခုနဲ့လေလိုက်ပဲလို့ရကောင်းတာတွေမှာရှောက်ပြီးကျမကလေးလိုချင်တာထည့်လို့ပါနော်သူတို့ကြိုက်တဲ့ဘုတ်တီချိုးချင်းတွေမဆိုင်ဘူးလို့ဘူးပါခုလည်းမှာမှာရှိပါအယုတ်တွေကောက်ထည့်ရပြီးမှကောင်းတာတွေကိုဝင်ရှင်းလို့ရရှုပ်ရှင်မှုတွေရှိပြီးအဲ့လိုမျိုးတွေကိုသွားလဲရတော့ကျမကဒါပေမဲ့ကျမကလေးကတော့မမေ့တတ်တယ်ဆိုတော့ပစ္စည်းတခုလိုချင်တယ်ကတော့ဆောင်းလို့ဖြစ်ဖြစ်သူတို့လာတာမာအားယူရလားလို့ကျွန်တော်ကမေးတယ်။အဲ့ဒီလိုမေးတာကိုမြင်လိုက်ကျွန်တော်ဘုရားကိုကျေးဇူးတင်တယ်။ကျွန်မကလေးကမာလို့ချင်တာယူရမယ်ဆိုတဲ့စိတ်နှလုံးမရှိပဲနဲ့အမေဝယ်ပေးလို့ရမှာအမေလက်ခံတာဆိုနှလုံးသားရှိချင်တာ။သူတို့မေဘွားတော့တောင်းတိုင်းကျွန်မမပေးခဲ့နိုင်တဲ့အရာသူတို့ကဆက်တယ်။သူတို့တောင်းတိုင်းကျွန်မ yes မလုပ်နိုင်ခဲ့ဘူး။ကျွန်မမသိပေမဲ့ဘုရားကထိန်းပေးလို့ကျွန်မအငြင်းနဲ့မဝယ်ပေးနိုင်တဲ့အမေဖြစ်တယ်ပေါ့နော်။မဟုတ်ဘူးမာရကလာအဲ့တန်ကိုဝယ်နိုင်ဘူးအဲ့ဒီစရာစင်ပြီဒီဟာကမတည့်ဘူးဆိုတာနဲ့ကျွန်မလိုလုပ်ခဲ့တဲ့အချိန်မှာစိတ်မကောင်းဘူးပြီးပါတယ်သူတို့တော့ကျွန်တော်ဟိုပေးချင်တယ်လို့တော့ဒါပေမဲ့ကျွန်မကအဖြစ်ကမရှိတိုင်းအပြင်းမဝယ်ပေးနိုင်ဘူးလိုလိုလုပ်ခဲ့တဲ့အရာသူတို့ကအခုဒီလိုရောက်လာပြီပါငယ်ဆုံးအရှင်းရှင်းသူကဒီပစ္စည်းကိုယူလို့ရလားလို့ကျွန်မကလာဖွင့်တယ်လို့ယူတတ်တော့မှလုံသားရှိခြင်းပါသူတို့ကအနည်းနဲ့ချိုးရမယ့်အရာတွေကိုဆိုပြီးတော့ဒီကနေ့အတင်းတော့မှကျွန်တော်တို့ပေါ့လေခါကျွန်တော်တို့ကဘာလို့ခြင်းဆရာရအမြဲတမ်းကျွန်တော်တို့ yes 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 အမြဲလို့ခြင်းအဲ့လိုမလုပ်ရင်စိတ်ကောက်တယ်လာတော့ဒီပြားကဒီအတင်းတော့မှပါတော့တခြားကရွေးစရာညာတယ်ဟုတ်လားအဲ့မဲ့စိတ်ကောက်မလာတဲ့ကွာရှိတယ်ကွာဒီကနေ့ဖျားနိုင်ဒီဟာကြီးရင်တော့ဖြစ်ဖို့အချိုးကြီးကန်ဆက်ထားတော့တွေ့ရင်ရပါမယ်ကျမပြောချင်တယ်အဲ့ဒါကြောင့်မျိုးမျိုးသောအမှုတော်ဆောင်တယ်ဓမ္မဆရာကတော့ဘုရားတော်နဲ့ပဲတော်တယ်နေပါမယ်သိဖို့ပေါင်းနေမှာပါတိဘုကတော့ဟုတ်ခက်ခါမှာပဲဒါပေမဲ့ဒီအားလုံးချိုးအချိုးရောအခါကိုသိမဲ့ဘုရားမှာတင်းတော်နေတာကြုံနေချင်းချင်းဆရာကမှသိလို့ဆိုတယ်ဆိုတော့မျိုးတော့အမြဲအဲ့လိုမျိုးမျိုးတွေ့ကြုံနေတာသိတဲ့အတိုင်းစံစင်းဖို့ဟာလေလုယာတေဟာခရစ်တော်ရဲ့ပြည့်စုံခြင်းပမာဏတရားကြီးကိုကြီးရင်တော့သူဖြစ်ဖို့ဘုရားရှင်တင့်ကိုတော်ပေးနေတာအာမင်တင့်ကိုတွေးပေးနေတာတေဟာသန္ဓေမှာလည်းပါပြီဟာလေလုယာကြီးရင်တော့သူဖြစ်နော်အလေးပဲအလေးမဟုတ်ဘူးလို့ပဲဆိုချင်တယ်တူတူနဲ့ဒီရွယ်ကြီးလို့ဘူးဆိုရင်ကောင်းလားဒီနေ့ကျမတို့ကြီးရင်တော့သူကိုဘူးလို့ပြောတော့တွေးနေရတစ်ချိန်လုံးအပေါ်တွေးနေတာဘုရားရှင်အလိုရှိတာအဲ့တော့ဒီကဒီကောင်မလေးပါယုံကြည်ခြင်းခရစ်တော်ကြီးနဲ့ကြီးမြင့်ပြီးတော့သူများကိုတော့ပြန်တိုက်နိုင်တော့သူဖြစ်ဖို့ဟာလေလုယာလူပြန်တိုက်တော့ဘုရားတိုင်းတော်ဘက်အိုးငါ့ကိုပေးရစုတည်းစတိုင်းအော်ရမယ်အတော့ခံနေရစ်ချက်တော့သူဖြစ်ပြီးခရစ်တော်ရဲ့ကိုယ်ကလာအတော့လုံးဝကြီးမြင့်ပြီးရစ်ချက်တော့ဘုရားရှင်ကကျွန်မတို့ကိုလို့ရှိတယ်ဟာလေလုယာဒါကြောင့်ကျွန်မတို့တယောက်စီတိုင်းကဘာလို့ပဲအခြေအနေဒီတော့ဒီမှာဖွင့်ချင်တော့စဒါလေးကကျွန်တော်တို့ကိုရင်းချက်ဖို့ရကြီးရင်တော့ဟာလေလုယာခရစ်တော်တတ်မှတ်တော့ပြည့်စုံပြီးပမာဏရဲ့ကြီးရင်တော့ဖြစ်ဖို့ရအတွက်
ဝေငှချင်တယ်နောက်တစ်ချက်နဲ့ကျွန်တော်ဝေငှချင်တာကျွန်တော်တို့မှာဖယားရှင်ထားတဲ့စုတေးစုတွေကိုတန်လို့ထားပါတော့ကျွန်တော်ပြောချင်တယ်ကျွန်မလင်းမှာပါစာတို့တော့လူတယောက်ကကျွန်တော်တို့အိမ်တော့တော်တော်ကြီးတယ်အဲ့နဲ့လူတွေကြောက်နေနောက်မှသတိထားပြီးတော့သူကကျွန်တော်တို့ကိုတော့အားကြတယ်ကျွန်မကလည်းနေနေလည်းပါစာတို့နေတော့တင်းတော့ just စတဲ့စရောပါစာတို့တော့ပေတော့ပြောရဲသူကဘာအားကြလဲပါစာကိုအားကြI'm not going to be able to do this. But you need to know that this is Jesus.
ဆရာပါပြီးကိုရပြရှာမှာဒီနေ့တော့ပေါ်စတာရောရန်ခံစားဆရာပါ
ဒီလိုခရစ်တော်ချစ်စဲ့ကိုခံနာအောင်ဖြစ်အသင်းတော်ကျွန်မတို့အသင်းရဲ့ပါမတ်တချာရည်ကြီးတယ်။ဦးကောင်းဒီလိုခရစ်တော်ရဲ့လမ်းညွှန်တာကျွန်မတို့ကရှောင်းလန်းခြင်းအဖြစ်
ဖခင်ရဲ့နိုင်ငံတော်မှာတကယ်ပဲလှပတော့တကယ်ဒီအကုန်လုံးကမကောင်းရအောင်လို့ကျွန်တော်အားပေးချင်တယ်လို့အကြောင်းပေးရလို့ပြောပြပါဦးသင်ဟာအရေးကြီးပုဂ္ဂိုလ်ဖြစ်တယ်လို့ပြောပြပါသင်ဟာအရေးကြီးပုဂ္ဂိုလ်ဖြစ်တယ်သင်ကိုမမီတဲ့စုကျေစုရဲ့အများကြီးရှိတယ်လို့ပြောပြပါသင်ကိုမမီတဲ့စုကျေစုရဲ့အများကြီးရှိတယ်အာမင်သင်ဟာကျွန်မတဲ့အများကောင်းတာတွေအများကြီးရှိတယ်လို့ပြောရအောင်သင်ဟာကျွန်ုပ်တဲ့ကောင်းတာတွေအများကြီးရှိတယ်ဟုတ်တယ်မမတိုင်းနေလို့မှားတယ်။ဒါမှရှိတဲ့ရေးချင်းလေးစောင့်ချောင်းလို့ညာနာကြည့်ပါ။အဲဒါကြောင့်သင်ဟာတန်ဖိုးရှိတော့ဘုဟုဖြစ်တယ်။ဖယားနိုင်နေတော့အပေါ်မရှိဘူး။သင်ဟာလိုအပ်နေတယ်ဆိုတော့ဘောဘောကိုဖယားနိုင်နေမှာပေါင်ရအောင်လို့စကြာကြောင့်ဒီပါစေကိုပတ်ပါလေတော့။ချက်ရှိကောင်းပြပါစေတကယ်ကောင်းတယ်နော်။ကောင်းတဲ့ဖြစ်တာရှိရှိတော့ကတော့အားကျွေးမွေးသွားတဲ့ဆံမပေါ်ဖြန့်ရှင်းကောင်းပြပါစေဖြန့်ရှင်းတာတာရွေးအတော့ပါစေနဲ့တက္ကသိုလ်ဖြန့်ရှင်းတာလည်းအတော့ပါစေဖြန့်ကောင်းပြပါစေလို့ပြန်လာမယ်လို့ကျွန်မခင်ပြီးတာပြန်လာပါမယ်တော့ citizen ရှိလို့ရပါဆိုတော့ပြန်လာပါမယ်ကျွန်တော်ဒီပါစတဲ့ဆိုချစ်တော့ချွန်မနဲ့ကျွန်တော်အားလုံးပတ်တဲ့ရာ event meeting တော့နောက်တော့